ာမမတ်လ27ရက်နေ့မှာကြာရောက်မယ့်ကဘာကဗျာနေ့ကိုမြန်မာနိုင်ငံကဗျာဆရာမြတ်သမကမှပထမအဆုံးအနေနဲ့စီကားလိုက်မယ်ဆိုတာကျင်းပနိုင်ရေးအတွက်ဆွေးနွေးပွဲတစ်ခုကိုဒုတိယအကြိမ်ပြုလုပ်ခဲ့ကြပါတယ်။အဲဒီဆွေးနွေးပွဲကိုမတ်လ7ရက်နေ့ကရန်ကုန်မြို့ပန်းစိုရန်လမ်းမှာရှိတဲ့ပန်းစိုရန်ပကြီခမ်းမမှာကျင်းပခဲ့ကြတာပါ။ကဘာကဗျာနေကိုမြန်မာနိုင်ငံမှာစီကားလမ်းမဲ့စွာကျင်းပနိုင်ရေးအတွက်လိုအပ်ချက်တွေကိုမြန်မာနိုင်ငံကဗျာဆရာများသမဂ္ဂမှကဗျာဆရာတွေကပါဝင်ဆွေးနွေးခဲ့ကြပါတယ်အစီအွေမှာကံဝင်ကဗျာဆရာကြီးတွေကိုကွန်ပျူတာကဗျာတွေဖတ်ကြားဖို့နဲ့တက်ရောက်လာတဲ့ပရိသတ်တွေစိတ်ဝင်စားမဲ့အစီအစဉ်တွေကိုအဓိကထားကျင်းပဖို့အတွက်ဆွေးနွေးခဲ့ကြပါတယ်။ရုပ်ဖတ်ခြင်းအတွင်းကံဝင်ရောမိုင်းဖြစ်စေမင်းတို့ဝင်ဖြစ်စေခက်ခဲဖြစ်စေဘလို့ကွန်ပျူတာမှတ်တရားဗျာလေးဗျာလေးလောပါတဲ့အနေနဲ့ဖြစ်ရရတာဒါလူနေမျိုးမှာတို့ဟာလုပ်ရဲဆိုတာမျိုးဆိုတော့တို့ public ကိုလည်းစိတ်ဝင်စားလောက်တယ်အဲ့ဟိုတို့ check လေးအားထုတ်လိုက်တယ်နဲ့ကြည့်လိုက်တယ်ဗျာဒီလိုရအဆိုးပါတို့ရင်ထဲလည်းရောက်သွားတယ်ခါမျိုးပေါ့နော်ဟိုဘူးဘူးတိုင်းဆိုရင်တို့ကဘာလဲဆိုတော့ကဲဟိုနေရကြဆရာလေးလာမယ်ရင်ကောင်းကြဆရာလေးလာဆိုတော့အကုန်လုံးအဟိုဗျာဆရာတွေကိုပဲဥစားပေးနေရလို့ရှိရင်ခုနဒီဘက် public ပဲပေါ့နော်ကိုလည်းကျွန်တော်ကမရောက်ပါဘူးဆိုရင်ဟုတ်တယ်အဲ့လိုဖလိုးပဲဘာကဗျာနေအခမ်းအနားကိုကဗျာတဝန်လုံးမှရှိတဲ့ကဗျာဆရာတွေကပြုလုပ်ကြမှာဖြစ်ပြီးမြန်မာနိုင်ငံမှာတော့ကဗျာဆရာများသမဂ္ဂကဦးစီးကျင်းပပြုလုပ်မှာဖြစ်ပါတယ်ခင်ဗျာကိုရုံးမလားပြောနေကြတယ်ဟဲ့လားဒီဆိုင်အမ်ဖတ်မလားသူသူစတက်ဖတ်မယ်ဟာဘာမှလည်းမသိဘူးဆိုတော့လို့တက်ပေါ့ဗျာဥစ္စာဘယ်တိရမလဲပေါ့ဒီမှာကဗျာရေ